မိဘဘဝတွေမျှော်လင့်ခဲ့တဲ့ပြည်တော်စုအိမ်မက်ကိုဆက်လက်ဖြည့်ဆည်းနိုင်ဖို့20တရာစုပင်လုံညီလာခံကိုကျင်းပနေတာဖြစ်ပြီးမပြီးဆုံးသေးတဲ့ပြည်တော်စုတိဆောက်ရေးခီလန်းကိုမိမိတို့ခေအချင်းခါမှာဆက်လက်ရှောက်လန်းနေတာဖြစ်တယ်လို့နိုင်ငံတော်ဒီတိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ကပြောပါတယ်။ချင်းမီနယ်ထန်တလန်မြို့မှာကျင်းပတဲ့80ရာစုနှစ်ပြည့်လုံညီလာခံမှာကျမတို့ရဲ့မိ
ပြည်တော်စုကြီးကိုတီထောင်ရမှာကမ္မကောင်းအကြောင်းမလှစွာနဲ့ပဲပြည်တွင်းလက်နက်ကင်ပြစ်ပတ်ခါတွေကိုရင်ဆိုင်ခဲ့ရပါတယ်အကျိုးဆက်အနေနဲ့ကျမတို့ရဲ့မိဘဘိုးဘွားတွေမျှော်လင့်ခဲ့တဲ့ပြည်တော်စုတီဆောက်ရေးပန်းတိုင်ဟာလဲဆုံးကမတိုင်ခဲ့ပါဘူးကျမတို့မိဘဘိုးဘွားတွေမျှော်လင့်ခဲ့တဲ့ပြည်တော်စုအိမ်မက်ကိုဆက်လက်ဖြည့်ဆည်းနိုင်ဖို့ဒီကနေ့ 22ရာစုပင်လုံကြီးလာကံကိုခေါ်ယူခြင်းပါနေပါတယ်မပြီးဆုံးသေးတဲ့ပြည်တော်စုတိဆောက်ရေးခရီးလမ်းကိုကျမတို့ခေကျမတို့အချိန်ခါမှာဆက်လက်ရှောက်လှမ်းနေတာပဲဖြစ်ပါတယ်ပြည်တော်စု ညာစွာဝင်းမြောင်မိပါတယ်ကျေးဇူးလက်တင်ပါတယ်ချင်းတိုင်းသားတွေအနေနဲ့မတူကွဲပြားမှုတွေကိုစီလုံးမှုအင်အားတည်းရဲ့အဖြစ်အသုံးချပြီးပြည်내ကောင်းချိုးအတွက်ကြိုးပမ်းကြမယ်လို့အခိုင်အမာယုံကြည်သလိုချင်းတိုင်းသားလူငယ်တွေကိုနိုင်ငံရေးအမြင်ကျင်မှုနဲ့ဒီမိုကရေစီစိတ်ဓာတ်တွေလက်ဆင့်ကမ်းအမွေပေးသွားကြဖို့လဲနိုင်ငံတော်တိုင်ပင်ခံဘက်ကထောက်ဆန်းစုကြည်ကတိုက်တွန်းပြောကြပါတယ်ချင်းတိ
akaima yungji tabare. Chenji ne amadze tingi talu tamatare au chingeha tisa shimu lena tiji mugo gozapi ware. Chemyo dari tisa shimu lena tiji muha chamaro ye democracy federal piramzu tisao ye kiyi lama darat aapshi se rale amame pipare. Chemyo dani ha ဒေဒရေအုပ်ချုပ်ရေးစနစ်ကိုဒီမိုကရေစီအုပ်ချုပ်ရေးစနစ်နဲ့အစားထိုးကိုဆုံးဖြတ်ခဲ့တဲ့ဖြစ်တဲ့အတွက်ချင်းတိုင်းသားများတန်ဖိုးထားရှိကြပြီးနှစ်စဉ်နှစ်တိုင်းနိုင်ငံရေးအနှစ်သာရရှိရှိကျင်းပပြုလုပ်ကြသလိုပဲချင်းတိုင်းသားလူငယ်မျိုးဆက်သစ်တွေကိုလည်းတန်ဖိုးကြီးမားလာတဲ့နိုင်ငံရေးအမြင့်ကျယ်မှုနဲ့ဒီမိုကရေစီစိတ်ဓာတ်တွေကိုလက်ဆင့်ကမ်းအမွေပေးသွားနိုင်ရေးဟာလ
ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ရေးကြိုးပမ်းအားထုတ်မှုမှာအခြားတိုင်းရင်းသားတွေနဲ့အတူချင်းတိုင်းရင်းသားတွေကလည်းတက်တက်ကြွကြွဆီစီလုံးလုံးနဲ့လက်တွဲပူးပေါင်းပါဝင်ကြဖို့ထောင်ဆန်းစုကြီးကတိုက်တွန်းပြောကြားခဲ့ပါတယ်။လူလဲ့ရပြည်နောက်ချင်းဝိဒေတာတိုင်းလုံးဆိုင်ရာလီလာခန့်ကြီးကိုထောင်900၄၈ခုနှစ်ဖေဖော်ဝါရီလ၁၉ရက်နေ့ကနေနှစ်ဆယ်နှစ်အထိဖလန်းမြို့မ
Okay.